อารมณ์มันเหมือนล่ะบ้า UK Must Be Facebook เนี่ย YouTube channel กันนี่จู่ๆบาร์เองถ้าคุณไปจโน่ถ้า Stanford Bridge เป็นอย่างพี่น่ะนะบ่เลยถ้าคุณล้อๆเสียจโน่รู้ว่าลงเนี่ยปัตตาลุเจ้าอะไรที่คุณเปลี่ยนดินี่อาทิตย์ด้วยบ้าถ้า35นี่อยู่ชื่อเลโอ Messi บ่เลยมณีญาก็รอตู้ตั้วมาตันกองตู้สั่นจิงกองตู้จ้าตัวเราบ่เลยถ้าแชมเปี้ยนลีกตะไบมา39ทีมยาวกูโกตวินနိုင်ငံเนี่ยมะกาบีไฮเปอร์เนี่ยพวกมาโกตวินเนาะ39ทีมยาวกูโกตวินနိုင်ငံเนี่ยปฐมาซုံးกะซามาဖြစ်လာတာပေါ့လေဒါအရင်ကစန်ဂျီတင်ထားတာကနမေဂျိုစူပါစတာခရစ်စတီယာနိုရော်နယ်ဒိုပေါ့ရော်နယ်ဒိုရဲ့စန်ဂျီကိုချိုးပြီးတော့စန်ဂျီအစ်တင်လိုက်တဲ့ဒါ39ทีมยาวချန်ပီယံလိသမိုင်းမှာသူ different club ပေါ့လေသူတွင်းနိုင်တဲ့ပတ်တန်းဝင်သွားတယ်အဲ့ပွဲမှာပဲသူကဂိုးသွင်းနိုင်တဲ့အတွက်ချန်ပီယံလိသမိုင်းမှာပထမဆုံးအကြိမ်18ရာစီစတိုက်သွင်းနိုင်တဲ့ပထမဆုံးကစားမဖြစ်လာတယ်။ဆိုတော့လီယိုမက်ဆီအတွက်မနေ့ညဒီအစ်ဆွေးမှာကန်တဲ့ပွဲကသူ့အတွက်တော့ဒါတကယ်ကိုဒါမှတ်တမ်းကောင်းနေဝင်သွားတဲ့ပွဲပေါ့လေ35နှစ်ရွယ်ရှိတဲ့လီယိုမက်ဆီဟာဒါမနစ်ကတုန်းကပဲရစ်စိန့်ဂျာမင်ကိုဒါသူပြောင်းလာခဲ့ပြီးမှတော်တော်လေး struggle ဖြစ်ခဲ့တဲ့ရုန်းကန်ရတယ်ဆိုပေမဲ့ဒီဟာဒီကတော့သူ့အတွက်သူ့အရင်တုန်းက standard ခြေစွမ်းမျိုးတော့မဟုတ်ဘူးပေါ့လေဒါပေမဲ့လည်းဒါသူ့ရဲ့အခြေအနေကသူဟာထိတ်တန့်အဆင့်ရှိတဲ့ကစားသမားတစ်ယောက်အဖြစ်ဆက်ပြီးရပ်တည်နိုင်နေဆိုတဲ့အခြေအနေမျိုးပြသခဲ့တယ်အဲ့အတွက်ကြောင့်လည်းဒါဒီနေ့ပွဲမှာဂိုးသွင်းနိုင်ခဲ့တယ်ဒါမကာဗီဟိုက်ဖာနဲ့ပွဲကပထမဂိုးကတော့ထားပါတော့ Kylian Mbappe ရဲ့ကောင်းမှုပေါ့လေ Mbappe တော်တော်လေးကောင်းတာလည်းပါတယ်အဲ့ဂိုးကလည်းသူစပြီးတော့ခြေပါဂိုးသွင်းတာပေါ့လေအဲ့ဂိုးကနေပဲစိန့်ဂျာမိန်တူအနိုင်ရမဲ့ဂိုးကို Kylian Mbappe ရဲ့အလုပ်ကိုသူဖန်တီးပေးတယ်အဲ့ဒါလေ Mbappe လမ်းကြောင်းလေးကိုကွတ်တီချပေးနေမှာ Mbappe ဖြတ်ပြေးပြီးတော့မှလှလပပကန်သွားတယ်ဆိုပြီးခဲ့တဲ့ပွဲစဉ်တုန်းကလည်းပြင်းသစ်လီဂူမှာသူတို့တကောဖန်ပေးတယ်ဘရက်စ်နဲ့ပွဲမှာနေမှာသွင်းတဲ့လုံးကိုသူပဲဖန်ပေးတာဆိုတော့ဒီနေ့ရတီမှာအခုမက်ဆီရဲ့ရိုးကအရင် different ဖြစ်သွားပြီဗျာနေမှာနဲ့အမ်ဘက်ပီရဲ့နောက်မှာနေပြီးတော့နံပါတ်10ရိုးပွဲစရင်တည်းကသူကညာဘက်ချက်မှာစတာတကယ်တမ်းကစားတော့သူကအလေကိုထွက်တယ်အလေထွက်ပြီးတော့တလုံးပြီးတလုံးဖန်ပေးတာဗောလေအခုဒီရတီမှာပြင်းသစ်လီဂူမှာ9ဂိုးဖန်ပေးတယ်ချန်ပီယံလိနှစ်ပွဲမှာတကောသွင်းတကောဖန်တီးပေးထားပြီးတော့ချန်ပီယံလိသမိုင်းမှာတော့18ရာသီစတိုက်ဂိုးသွင်းနိုင်တဲ့ပထမဆုံးကစားမဖြစ်တဲ့မတူညီတဲ့ပြိုင်ပတ်39သင်းကိုဂိုးသွင်းနိုင်တဲ့ပထမဆုံးကစားမဖြစ်တာပေါ့လေရော်နယ်ဒိုက38သင်းပေါ့ဆိုတော့အခုချန်ပီယံလိသမိုင်းမှာသူ126ဂိုးရှိတယ်နာမည်ကျော်စူပါစတာခရစ်စတီယာနိုရော်နယ်ဒိုကတော့သမိုင်းမှာအများဆုံးပေါ့လေ140ဆိုတော့သူတို့နှစ်ယောက်ကြားမှာ14ဂို different ပေါ့ဒါပေမဲ့အခုလီယိုမက်ဆီကိုဒီနေ့ရာသီမှာကျွန်တော်ဘာသွားတွေ့ရလဲဆိုတော့သူ့ရှိကနေโคยနိုင်တဲ့အခြေအနေမျိုးပြောင်းလဲသွားပြီဗျာအရင်တော့ကမက်ဆီဆိုတွင်းကိုတွေကိုပဲကျွန်တော်ညော့တာဖန်တီးဘောကတော့နောက်ကလိုက်လာတာပေါ့လေဒါပေမဲ့အခုဒီယာဒီမှာသူ့ရဲ့ deep in row ကပဲဒါပဲရစ်စင်ဂျာမင်မှာသူ့ရဲ့ကစားမဘွားကိုအစ်စ်ပြန်စားခဲ့တဲ့ပုံစံမျိုးပေါ့လေဆိုတော့ဒီညမှာဖက်ကွာဒီယိုလာတော့မြဲပြောစရာလီယိုမက်ဆီဟာ playmaker type ကိုကောင်းကောင်းကစားနိုင်သူဖြစ်တဲ့အတွက်နောက်တစ်ချိန်အသက်ကြီးလာခဲ့ရင်လေplaymaker position နဲ့ तू ကောင်းကောင်းကစားနိုင်နေမယ်လို့ तू ပြောခဲ့ပူတယ်တကယ်လည်းဒီတိုင်းပဲလေအခုနောက်ပိုင်းကစားတဲ့ပွဲလို့ကြည့်လိုက် तू ကအရန် deep ဖြစ်တယ်ဒါပေမဲ့သူ့ရဲ့အသင်းပေါ်နေဖြစ်တဲ့နေမာရောအမ်ပပီရောကလက်ရှိချိန်ကြီးအသက်ငယ်သေးတဲ့အတွက်ကြောင့် base ကကောင်းကောင်းရှိတဲ့ခါမှာ तू ကောင်းကောင်းလမ်းကြောင်းနဲ့ချပြဆိုတော့ don't get me wrong ဗျာ Leo Messi ဟာအမှန်တိုင်းပြောရရင်ကျွန်တော်ဒီအရင်လို၅ချိန်လွတ်သွားရင်၅ဂိုးမဂိုးတော့၃လုံးလွတ်ရင်တစ်ဂိုးလောက်ပဲဂိုးတော့မယ် finishing ပိုင်းမှာ तू နံပါတ်၁ तू ကျလာပြီနံပါတ်၂ तू ရဲ့ pace ကျသွားပြီအရင်လိုမမြန်တော့ဘူးမြန်တိုက်တဲ့အချိန်မှာမြန်ပေမဲ့သူရဲ့ pace ချသွားပြီ finishing ပိုင်းချသွားပြီဘာလို့ဆိုတော့ဒီနေ့မကာဗီဟိုက်ဖာနဲ့ပွဲကရတဲ့အခွင့်အရေးတွေဆိုရင်တခြားသူလွန်ခဲ့တဲ့နှစ်နှစ်လောက်ဆိုရင်အဲ့လုံးနေအကုန်ဝင်တယ်ဒါပေမဲ့ဒီနေ့ပွဲမှာကိုသမားကြီးပဲဖမ်းသွားတာနှလုံးပေါ့လေအဲ့လိုမျိုးဆူပါသူဒီ chance လေးလုံးရတယ်တကိုးပဲဝင်တယ်၃ကိုးမဝင်ဘူး၃ကိုးကတော့ကိုသမားဆေးသွားတာပေါ့ဒါအရင်တော့ကဆိုရင်ကိုသင်းတေးချလာမိတယ်ဒါပေမဲ့ဒါလည်းသူ base ကို power ရောကျသွားတယ်ပါသူရဲ့ kick power လည်းကျသွားတယ်လည်းပါတာပေါ့လေဒါပေမဲ့သူ့မှာမပြောင်းလဲတာကသူ့ရဲ့ passing rate နဲ့သူ့ရဲ့ vision ဒါကလက်ရှိ messi ရဲ့ version အစ်စ်ပဲအရင်ကလည်း vision နဲ့ passing က messi ကိုအမြဲတွေ့ရတယ်အခုဆိုပို့ပို့ပြီးအားကိုးရဘာလို့ဆိုတော့အရင်တုန်းကလို့မဟုတ်တော့ဘူးသူကအရင် deep in row ကစားတဲ့အခါမှာဒီနေ့ပွဲကိုကြည့်ဗျာဒီ Maccabi Haifa နဲ့ပွဲကိုကြည့်လိုက်ဒါနီးပြသူ့ကိုဟိုတနေ့က Juventus နဲ့ပွဲမှာသူ့ကိုညာထွက်ကစားကြတာပဲမြဲဒီပွဲမှာသူ့အလေမှာပဲထားတယ်စထွက်လို့ညာမှာကစားပဲမြဲတကယ်တော့သူ့အလေမှာကစားတယ်နီးမာနဲ့ Mbappe ရဲ့လမ်းကြောင်းတွေတောက်လျှောက်ချပေးတယ်ဒါ Mbappe ရောနီးမာရော chance ကတပွဲတပွဲကိုကြည့်လိုက်ဗျာနီးမာပဲဖြစ်ဖြစ် Mbappe ပဲဖြစ်ဖြစ် chance ကတစ်ချိန်နှစ်ချိန်အမြဲရတယ်အမြဲရတယ်အဲ့ chance ကိုဟိုကောင်နေအသုံးမချနိုင်တော့ဘူးလေပထမပိုင်းမှာလည်းက PSG က3လုံးလောက်ရတယ်နေမှာတစ်လုံးလွတ်တယ် Mbappe နှလုံးလွတ်တယ်တစ်လုံးမှအသုံးမချနိုင်လို့သူတို့နောက်ကလိုက်ကစားပေးမယ် Leo Messi တကူအတွင်းတယ် Mbappe ပေးတာနဲ့တွင်းတယ်နေမှာရော Mbappe ရော Messi ကိုကူတွင်းတယ်ဒါသူတို့ Champions League သမိုင်းမှာသူတို့3ယောက်ကူတွင်းတာဒါပထမဆုံးကြည်တော့ Champions League မှာလိပွဲမှာတော့တွင်းမှုမှာပေါ့လေဒါပေမဲ့ Leo Messi ရဲ့အခန်းကဏ္ဍဟာဖန်တီးမှုတွေအများကြီးဖန်တီးမယ် create မှုတွေအများကြီးလုပ်မယ်
คลาบัสอีอายไปมั้ยพาซินีไปมั้ยကိုရဲ့အသင်းပေါ်ကြီးဖြစ်တဲ့ဂိုးသွင်းတေချာတဲ့ဖေးရှိနေတဲ့အမ်ဘတ်ပီးနဲ့နီပါရဲ့လမ်းကြောင်းတွေကိုချပေးမယ်။ဒါသူ့ရဲ့အလုပ်ပဲ။တကယ်လို့သူ့ရှီကိုကြလာမယ်၊သူ့ခွင့်ရေးရလာရင်သူတွင်းလိုက်မယ်။အခွင့်ရေးပြရင်ပြဿနာမရှိဘူး။ပယ်နယ်တီဒီပါရဲ့တိတ်ဆိတ်ဝင်သွားဘူး။အမ်ဘတ်ပီးကနီပါလာကြိုက်တဲ့ကောင်တွင်း။အခုလောလောဆယ်မက်ဆီရဲ့ရိုဟာကလေးမေကာပဲ။ဒါကြောင့်လေဒီနေ့ရာသီမှာပြည်သူလူကူမှာ9ဂိုးဖန်တီးထားတယ်။ချန်ပီယံလိမှာတကူနဲ့8ဂိမ်းဖန်တီးထား2022ခုနှစ်အတွင်းမှာ Kevin De Bruyne နဲ့အတူပဲဖန်တီးမှုအကြိမ်18ဂိမ်းလုပ်ထားတယ်။ဒါဟာသူ Kevin De Bruyne နဲ့အတူအများဆုံးလုပ်ထားတာ။ဒါကိုကြည့်ချင်အပြင် Messi ဟာအသက်အရွယ်35နှစ်ရောက်သွားရင်တော့မှသူ့ရဲ့အပြောင်းလဲဟာ Playmaker တိုက်နေတဲ့ Playmaker ကစားမတစ်ယောက် Creative Player တစ်ယောက်အနေနဲ့ဆက်ရှိနေတယ်။ Flo Messi လိုကစားမမျိုးက Pace ချသွားရင်တော့မှ Javi လိုကစားခြင်းလိုပုတ်ပြီးတော့ကစားပြီးတော့မှနောက်ဆုံးကျွန်တော်ပြောချင်တာကဒီဖန်တီးမှုတွေနဲ့ကောင်းကောင်းအလုပ်လုပ်လို့ရတယ်။ဆိုတော့သူ့အတွက်ကတော့တစ်နှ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 စ်လောက်ကရာသေးတယ်ဒါပေမဲ့လေကျွန်တော်တို့ကမက်ဆီကိုကျွန်တော်တို့သွင်းကိုးတွေနဲ့အမြဲမြင်ခဲ့တာကိုအဲ့ဒီအတွက်ကြောင့်မက်ဆီရဲ့သွင်းကိုးတွေအရန်လိုချင်တာဒါပေမဲ့လက်ရှိမှာလီယိုမက်ဆီဟာပလေးမေကာခရစ်စတီယာနိုရိုနယ်ဒိုကဝင်းဂါမဟုတ်တော့ဘူးစတရိုက်ကာလုံးလုံးဖြစ်သွားပြီဒါအခုလက်ရှိအသက်အရွယ်ရာရောဒီလိုပဲမက်ဆီကလည်းဝင်းဂါမဟုတ်တော့ဘူးပလေးမေကာဖြစ်သွားပြီဒါသူတို့နှစ်ယောက်စူပါစတာနှစ်ယောက်ပြောင်းလဲသွားတဲ့ပုံစံပေါ့လေဒါပေမဲ့အခုလောလောဆယ်မှာတော့ဘက်စီကမတူညီတဲ့ပြိုင်ဘက်39သင်းကိုဂိုးသွင်းနိုင်တဲ့ပထမဆုံးဒီကစားမနဲ့18ရာသီစတိုက်ဂိုးသွင်းနိုင်တဲ့ပထမဆုံးချန်ပီယံလိကစားမနဲ့လက်ရှိမှာတော့ဒါသူ့ရဲ့အကောင်းဆုံးဖုံတစ်ခုကိုရရှိနေတာပေါ့ဒါဘက်စီအတွက်နောက်ထပ်မှတ်တမ်းကောင်းစံချိန်ကောင်းနဲ့ဒါ2022ကိုတော့သူဆက်ပြီးခီးဆက်နေတာဖြစ်ပါတယ်အားလုံးကျေးဇူးတင်ပါဗျအရေးတော်ပုံအောင်ရမည်